အားအားလုံးပဲမင်္ဂလာပါခင်ဗျာအခုဗီဒီယိုလေးကတော့ဘိုးကြီးနေမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဘိုးကြီးနေမျိုးစင်ကသူနဲ့တပတ်စင်သေးပေါ့နော်ចောင်းတူတူတက်ခဲ့တယ်ဒီ DSC ចောင်းပေါ့နော်ဒီဘူလောင်းတန်တန်းចောင်းတက်ခဲ့တယ်ဒီသူ့ရဲ့တငယ်ချင်းတွေကိုသတိပေးထားတဲ့စာရဖြစ်ပါတယ်နော်အဲ့တော့အားလုံးသိတဲ့အတိုင်းပဲဒီမန်လေးတိုင်းပေါ့နော်ဝချုပ်ကြည့်ခိုင်ဆိုရင်လည်းသူ့ရဲ့ဒီတပတ်စင်နဲ့တငယ်ချင်းတွေပေါ့နော်အဲ့တော့အခုချိန်မှာသူ့တငယ်ချင်းတွေကိုသူကဒီအလင်းဝင်ဖို့ပေါ့နော်သူတိုက်တွန်းထားတာဖြစ်ပါတယ်နော်အခုကဒီသူ့ရဲ့တငယ်ချင်းဒီ level တွေပေါ့နော်ဝချုပ် level တွေတော်တော်များများကယာတို့ဖြုတ်ချခံနေရဖြစ်ပါတယ်နော်အဲ့ဒီပုံမှာသူဘယ်လိုမျိုးသတိပေးထားလဲကျွန်တော်သွားကြည့်လိုက်အောင်နော်သူ့ရဲ့ moving video ကတော့အတန်ဖိုင်လေးပဲပါတာဖြစ်ပါတယ်နော်ကျွန်တော်ကကြည့်ရတာအဆင်ပြေအောင်လို့ video လေးတွေကျွန်တော်ဖြည့်ပြီးထားပါတယ်နော်ဒီဘက်တော်သားရဲ့ပြည်သူတို့တင်ပြချက်အစီအစဉ်ဖြစ်အထူးဟုတ်လုံချက်တစ်ခုတင်ဆက်လိုပါတယ်ခေါင်းစဉ်ကတော့တငယ်ချင်းတို့တတိပေးချင်းလို့ကျွန်တော်သတ်ထားပါတယ်ကျွန်တော်ဟာဆိုရင်လက်ရှိအဖြစ်တော့အသက်49နှစ်ချဲရောက်ပြီဖြစ်ခုနှစ်ရှိပြီဖြစ်ပါတယ်ကျွန်တော်နဲ့1994ခုနှစ်ကနေ1998ခုနှစ်ထိမေမျိုးပြင်းလွင်စစ်တပ်ကတူမှာအတူစစ်တင်တန်းတက်ခဲ့ကြတဲ့တငယ်ချင်းတွေဟာဆိုရင်အခုအကြပ်ဖက်ဖက်စစ်တပ်ရဲ့အရေးပါတဲ့စစ်တိုင်းမှုတွေတက်မမှုတွေဌာနကြီးမှုတွေဖြစ်နေကြပြီဖြစ်ပါတယ်ဒီတငယ်ချင်းတွေနဲ့ကျွန်တော်နဲ့အတူအကြောင်းမှာစုံစည်းခဲ့ကြတဲ့စီနီယာဂျူနီယာစစ်တီအရာရှိတွေကိုရီပေးအကြံပြုခြင်းနဲ့စကားတချို့တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျအခုလက်ရှိစစ်တိုင်းမှုတွေနောက်ဆုံး update တွင်အရာနေပြည်တော်တိုင်းစစ်တနာချုပ်စစ်တိုင်းမှုအဖြစ်ကြီး29433ဘူချုပ်စိုးမင်းစစ်တပ်သူအပတ်စဉ်39ကျွန်တော်နဲ့တပတ်စဉ်နဲ့ဖြစ်ပါတယ်ကျွန်တော်နဲ့ပုံရင်းနေခဲ့တဲ့ရှိလေဖြစ်ပါတယ်ကျွန်တော်တို့တပတ်စဉ်နဲ့ကျင်းရတော့ကြိုက်ထူစိုးမင်းလို့ခေါ်ပါတယ်သူဟာကြိုက်ထူသားဖြစ်ပါတယ်ငယ်စဉ်ကာလကတော့ဖြူစင်နေရိုးသားတယ်ပေါ့ရဲ့ရင်နေပေါ့ဒါပေမဲ့သူ့မြေဝန်းမှာအာနာလောဘအတွက်ဆွတ်တဲ့အရေးအယံကိုတော့ကျွန်တော်တို့ငယ်စဉ်ဘဝကလေးကကျွန်တော်သတိထားမိခဲ့ပါတယ်ဒါပေမဲ့ကျွန်တော်တငယ်ချင်းကိုအခုချိန်မှာတော့ကိုယုံကြည်ရလန်းကိုလျှောက်လှမ်းနေကြတဲ့အချိန်သူလည်းသူမှန်တယ်လို့ထင်လို့သူတို့တာဖြစ်ပေမဲ့ကျွန်တော်လည်းကျွန်တော်မှန်တယ်ထင်ပြီးသုံးသက်တင်ပြတာဖြစ်ပေမဲ့သူမိုင်းကိုမိုင်းတမိုင်းကြောင့်နေလို့တော့ပြည်သူနဲ့နောင်လာမဲ့တမိုင်းဆရာတွေကရည်ထိုးကြပါလိမ့်မယ်လို့29433ညဘုချုပ်ဆိုမင်းတငယ်ချင်းမင်းရဲ့တငယ်ချင်းကြီး29444မျိုးမျိုးစဉ်ကလေးစားသမှုနဲ့ရီပေးခြင်းနဲ့ဒီချက်လက်တွေကိုမင်းနားထောင်ရလိမ့်မယ်လို့ထင်ပါတယ်နောက်ပိုင်းတိုင်းစတနာချုပ်မပခမြကြီးနားမှာရှိတာကတော့ကြီး29238ဒေဇ22ကဘုံမှုချုပ်အောင်မျိုးဦးဖြစ်ပါတယ်လို့တင်ဘူလောင်းတင်တဲ့22ကဆင်းနေကိုအောင်မျိုးဦးကတော့ကျွန်တော်နဲ့ရင်းနှီးခဲ့တဲ့အထဲတော့မပါဘူးတိုးတော့ရရှိတင်တဲ့အခုခုမှာတော့တွေ့ခဲ့ဘူးကြတဲ့လူဖြစ်ပါတယ်နောက်တစ်ယောက်ကတော့အရှိမြောက်တိုင်းစစ်တနာချုပ်ကတော့ဒေဇ16ဆင်းကြီး21595ဘုံချုပ်ဆုတ်နဲ့ကျွန်တော်ရဲ့စီနီယာ56နှစ်လောက်ကြာတယ်ပေါ့စီနီယာကြာတဲ့တယောက်ဖြစ်ပါတယ်အဲ့တော့ဘုချုပ်ဆိုးတင့်ကိုလည်းပဲတေစာဆင်းဖြစ်တော်လည်းပဲအတွေးခေါ်ရနိုင်ကြသူမဟုတ်တော့ဘူးလို့ယူဆချက်နဲ့ဦးတည်ပြီးနာမည်တက်ပြီးတင်ပြมาဖြစ်ပါတယ်နောက်တယောက်ကတော့လက်ရှိကျွန်တော်ရှိနေတဲ့နေရာပတ်ဝန်းကျင်ကရှေးပိုင်းတိုင်းစစ်ထဏာချုပ်တိုင်းမှုလုပ်နေတဲ့ကြီး2013ဘုချုပ်ဇော်မင်းလပ်သူဆောင်မင်းလက်နဲ့ကျွန်တော်ဟာအောင်စရာတက်ခွဲတက်ခွဲတဲ့အတူတူတက်ခဲ့ကြတဲ့လူဖြစ်တယ်။သူကစစ်တပ်ကတူပတ်စင်39ကျွန်တော်က39ဆိုတော့ဖာစီယာနဲ့စီနီယာ1လို့ခေါ်တဲ့တတိယနှစ်နှစ်နှစ်တိတိကျောင်းမှာအတူတူတွေ့ခဲ့ကြတဲ့လူဖြစ်တယ်။သူ့အကြောင်းကျွန်တော်သိတယ်ကျွန်တော်အကြောင်းသူသိတယ်ဆိုတော့ကိုဆောင်မင်းလက်ရဲ့
ကျွန်တော်အခုတင်ပြတဲ့ file ကိုကြည့်ရှုဖြစ်လိမ့်မယ်လို့ထင်ပါတယ်ပြပြချာချာနှစ်ခုကလက်တင်စဉ်းစားပြီးတော့မနေ့ပြန်ဒီတပတ်ခါဒီမှာဖြစ်လာမယ့်အနာဂတ်အကြောင်းကို Twitter ဆုံးဖြတ်သုံးသပ်နိုင်ပါစီနောက်တစ်ယောက်ကတော့ရှေ့လေပိုင်းတိုင်းစစ်ဌာနချုပ်တိုင်မူလုတ်နေတဲ့လုတ်တင်23ကတေဇ23ကမြူးမင်းထွန်းဗိုလ်ချုပ်မြူးမင်းထွန်းကျွန်တော်ထက်ဒီနှစ်ကြီးတယ်ပေါ့လုတ်တင်23ဆိုတော့သူကစစ်တကူ38နဲ့ level လောက်ဆင်းတာပေါ့နောက်တစ်ယောက်ကတော့ရှိကန်ဒေတာတိုင်းစစ်ဌာနချုပ်တေဇ24ကျွန်တော်နဲ့ level တူရှိပါတယ်ကျွန်တော်ထက်အနည်းငယ်စောဆင်းပေမဲ့ဘုဒ္ဓနန်းအတူတူခဲ့ကြတဲ့လူဖြစ်တယ်ကြီး29238ဘုံမှုချုပ်အောင်စောထွေးကျွန်တော်နဲ့တင်နန်းနေပြီးခဲ့ဘူးတဲ့လူဖြစ်ပါလိမ့်မယ်နောက်တစ်ယောက်ကတော့အရှိတောင်တိုင်းစစ်ဌာနချုပ်ကစစ်တကူအပစင်38ကဆင်းတဲ့ဘုံမှုချုပ်ကျော်လင်းမောင်နှစ်ခွန်ကြီးနှစ်ခွန်နှစ်တုံညတုံညဘေးနောင်တစ်ခွေအဆင်းနဲ့ကိုကျော်လင်းမောင်ကျွန်တော်အခုသုံးသက်တင်ပြမဲ့ချက်လက်တွေကိုနှလုံးသားနဲ့နားထောင်ပါစစ်သားတယောက်ရဲ့အုံနောက်နဲ့တွေးပါနိုင်ငံသားတယောက်ရဲ့စင်ရှင်တုံတရားနဲ့ဆုံးဖြတ်ပါနောက်တစ်ယောက်ကတော့ရန်ကုန်တိုင်းစစ်တနာချုပ်စစ်တပ်တို့ပတ်စင်38ကဆင်းတဲ့ကြီးနှစ်ရှစ်တုံညရှစ်ကိုဘိုလ်ချုပ်ဇော်ဟိကိုဇော်ဟိခေါ်ကျွန်တော်တို့နစ်နေရတာကောက်ဒီပေါ့သူနဲ့ကျွန်တော်နဲ့တက်စုတစုတည်းတက်ခွဲတက်ခွဲတည်းဖြစ်ပါလေ။သူက38ကျွန်တော်က39သုံးနှစ်တိတိကျောင်းမှအတူတူလက်ခဲ့တယ်လူဖြစ်ပါလေ။အဲနောက်တစ်ယောက်ကတော့နောက်တောင်တိုင်းစစ်တမ်းလာကျပသိန်ကအတိုင်းမှုလုပ်နေတဲ့ဝေချုပ်ဝေလင်းကြီး29396စစ်တပ်တို့ပတ်စဉ်39ကျွန်တော်တငယ်ချင်းဖြစ်တယ်။ကျွန်တော်နဲ့သူစစ်ထောက်လိုင်းရေးခမ်းနားချုပ်မှာတာဝန်ထမ်းဆောင်နေတဲ့အချိန်ထိထောင်လိုင်းရုံချုပ်ကြီးမှာသူခန်းထဲထိကျွန်တော်သွားလဲတယ်သူနဲ့တော်တော်လေးကိုရင်းနှီးရှိခဲ့မှုတဲ့တငယ်ချင်းငယ်တငယ်ချင်းဖြစ်တယ်အဲ့တော့တငယ်ချင်းဝေလင်းမင်းလဲဒီဗီဒီယိုဖိုင်ကိုတည်တည်ချာချာကြည့်ရှုပြီးစဉ်းစားဆုံးဖြတ်နိုင်ပါစေလို့မျှော်လင့်ပါတယ်နောက်တစ်ယောက်ကတော့နောက်ပိုင်းတိုင်းစတန်နာချုပ်ကတိုင်းမူလုပ်နေတဲ့လုတ်တင်၂နှစ်ကဆင်းတဲ့ဘုံမှုချုပ်ကျော်စွာဦးကြီး26953ကိုကျော်သွားဦးလည်းပဲတိုင်းမှုတယောက်တောင်ဖြစ်နေပြီပဲဦးကြီးကတော့လုတ်တင်ကဆင်းတဲ့အတော်များများကိုတိုင်းမှုခံပေးထားတာတွေ့ရပါတယ်အားလုံးဟာစစ်တပ်သူအပစင်36 38 39 39 40ဒီပတ်ဝန်းကျင်နဲ့ဒီကာလအတော်တည်းမှာဆင်းခဲ့တဲ့သူတွေကြီးဖြစ်တာတွေ့ရပါလိမ့်မယ်ဒေသ16ကလွဲလို့ပေါ့အဲ့တော့ကိုကျော်စွာဦးခင်ဗျာကျွန်တော်အခုတင်ပြမယ်အကြောင်းအရာကိုစဉ်းစားသုံးသပ်မိမယ်လို့မျှော်လင့်ပါတယ်။နောက်တစ်ယောက်ကတော့လေပန်းတိုင်းစစ်တမ်းနာချုပ်ကရက်စီ36စစ်တကယ်သူ36ကဆင်းတဲ့ကြီး25959ဘုချုပ်အောင်ခိုင်ဝင်းအဲကျွန်တော်နဲ့ first year final year တွေ့ခဲ့ပူတဲ့သူအကိုအောင်ခိုင်ဝင်းဘုံခိုင်ဝင်းတို့ senior တွေကကျွန်တော်တို့ junior တွေကို honor system တွေတကယ်စစ်တကယ်သူရဲ့ motto တစ္ဆာသူရသိပ္ပါတွေသင်ကြားပေးခဲ့တဲ့အကြောင်းကိုအခုနှစ်ပေါင်း30လောက်အကြာမှာကျွန်တော်ပြန်သုံးသက်ပြတာလေးနဲ့အခုဖြစ်နေတာကိုခံစားနားလည်ပြီးသုံးတရားသုံးပတ်ဆုံးဖြတ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။နောက်တစ်ယောက်ကတော့အနောက်မြောက်တိုင်းစစ်ဌာနချုပ်တိုင်းမူလုပ်နေတဲ့စစ်တပ်သူအပစင်38ဆင်းတဲ့ဘုချုပ်ပန်းထိုက်ကြီး28346ကျွန်တော်နဲ့စစ်တပ်သူမှာဝင်းအော်ပရာလို့ခေါ်တဲ့ဘူလောင်းချင်းချင်းစီမံအုပ်ချုပ်မှုမှာအတူတူတွဲပြီးတော့လှုပ်လှုပ်ခဲ့ဘူးတဲ့ဂျင်းရင်နီနီနေခဲ့ပူးတဲ့လူလည်းဖြစ်ပါတယ်အဲ့တော့ကိုတန်းထိုက်ရေခင်ဗျားလည်းပဲအခုတင်ပြတဲ့ပြောပြတဲ့အချက်လက်တွေကိုစဉ်းစားဖို့အရှုနားထောင်မိလိမ့်မယ်လို့ထင်ပါတယ်ဘိုင်နိနာမည်တက်ပြောတာဖြစ်တဲ့အတွက်ကြောင့်ဘရစ်စင်နေချင်းနေနီးဆက်ရသူတွေတိရှိအောင်လမ်းညွှန်ပြီးကျွန်တော်ပြောတဲ့အချက်လက်တွေဟာမှားယွင်းလွဲချော်နေသလားစစ်တပ်ကတော်စင်းတယောက်ရဲ့လုပ်ရတဲ့ဂုံတိတ်ခါပိုင်းဆိုင်ရာမှာကျွန်တော်ဟာဖောက်ပြန်လို့ဒူလားတောင်းမြတ်မှုလားဝိုင်းဝန်းစဉ်းစားပြီးနှိုးဆော်ပေးနိုင်လိမ့်မယ်လို့ထင်ပါတယ်။အဲနောက်ဆုံးတစ်ယောက်ကတော့တောင်ပိုင်းတိုင်းစစ်တမ်းနာချုပ်ပေါ့ကျွန်တော်နဲ့လည်းအနီးဆုံးနေရာပါလောလောဆယ်တော့အဲမှာတိုင်းမှုလုပ်နေတဲ့စစ်တပ်ကတော့အပစင်39ကျွန်တော်နဲ့တပတ်စင်နေချင်းဆင်းတဲ့ကြီး29439ဘူချုပ်ကြည်တိုက်တငယ်ချင်းကြည်တိုက်ရေမင်းတပတ်စင်နေကြီး29444ပါမင်းတို့အားလုံးသိစေဖို့ပုံသက်ဆုံးဖြတ်စဉ်းစားစေဖို့
နောက်ဆုံးအခြေအနေနဲ့ရှင်တဲ့သုံးသက်ချက်တစ်ခုကိုတင်ပြသွားမှာဖြစ်ပါတယ်။အစတကတော့ဆောင်ဖို့အလုံးစတဲ့သူဇင်းနဲ့စိတ်ရာရှိတိုင်းခေါင်းထဲမှာဆွဲဆွဲမြဲမြဲရှိကြပါလိမ့်မယ်။စတဲ့သူဆောင်ဖို့ပါလေသစ္စာသူရနိပသစ္စာဆောင်တည်ခြင်း음သစ္စာဆိုတာဘယ်သူကိုဆောင်တည်ရမှာလဲ။ဒါကွေးဥစည်းချုပ်လို့တဲ့လူတယောက်ကိုပဲသစ္စာဆောင်တည်ရမှာလား။ကြီးသူနိုင်ငံသားအလုံးကိုသစ္စာဆောင်တည်ရမှာလား။စစ်သားတယောက်ဖြစ်ရင်ရိုးရိုးရှင်းရှင်းစဉ်းစားနိုင်ပါလိမ့်မယ်။ကိုယ်ထက်ရာရှိကာကွယ်ဦးစည်းချုပ်ဆိုတာဟာနိုင်ငံတော်ပြန်နှမ်းတဲ့အချိန်အချိန်ခါရခန့်ချင်းခံရတဲ့နိုင်ငံဝန်ထမ်းတယောက်သာဖြစ်တယ်။သူမှဆိုတာကိုစီးရောက်ဦးတွေရှိရင်တော့သူ့ရဲ့လောရက်ကိုထင်းချောင်းနိုင်မှာဖြစ်ပေမဲ့လက်ရှိငါနာသိန်းဆရာနာရှင်ဆက်ဆက်ကပြဋ္ဌာန်းခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရကာကွယ်ရေးဦးစည်းချုပ်ကိုဘယ်သူမှအရေးယူပိုင်ခွင့်မရှိတဲ့ဥပဒေမလို့ကာကွယ်ရေးဦးစည်းချုပ်လွတ်ချင်တာလို့မှိုင်းမှိုင်းဘယ်သူမှလည်းပြောလို့မရသလိုဥပဒေအရလည်းအရေးယူခွင့်မရှိတဲ့ဘဝမှာဒီလူတယောက်ကိုသာတစ္ဆာစောင့်တည်မယ်ဆိုရင်မင်းတို့ခမားတို့စစ်သားတွေဟာဒီသူကိုတစ္ဆာစောင့်တည်တဲ့စစ်သားလားနာနာရှင်ကိုတစ္ဆာစောင့်တည်နေတဲ့စစ်သားလားဝေဖန်ပိုင်းခြားနိုင်လိမ့်မယ်လို့ထင်ပါတယ်စစ်တကသူရဲ့ဆောင်ဖို့ကတော့တစ္ဆာရှိဖို့ loyalty တစ္ဆာရှိဖို့မှာကြားခဲ့တာဖြစ်တယ်အဲ့တော့ကျွန်တော်ဒီသူစစ်သားတယောက်အနေနဲ့ပြည်သူကွယ်တက်စာစောင့်တည်နေစစ်သားတယောက်အနေနဲ့လက်ရှိတိုင်းမှုတွေလုပ်နေတဲ့လူတွေစစ်မှုထမ်းနေရဆိုတဲ့စစ်သားတွေကိုခင်ဗျားတို့ဘယ်သူကိုတက်စာစောင့်တည်နေတာလဲကိုကိုကမေးခွန်းပြထုတ်ပါမင်းအွန်လိုင်းခေါ်သူကိုသူတတန်းတိုးထားပြီးရက်ဆက်ကြမ်းကြုတ်မှုနဲ့စစ်ရာဇဝတ်မှုပေါင်းများများစွာကျူးလွန်ထားတဲ့စစ်ရာဇဝတ်ကောင်တယောက်ကိုတက်စာစောင့်တည်နေတယ်ဆိုရင်တော့ခင်ဗျားဟာဝတ်ဆင်ထားတဲ့ယူနီဖောင်းဆင်ထားတဲ့နိုင်ငံတော်တစိမ့်ဆိုနေတဲ့တစ္ဆာတွေကနေလွဲချော်နေတဲ့ဖောက်ပြန်သောပြည်သူတစ္ဆာပေါင်းတယောက်ဖြစ်ပြီးစစ်ယူနီဖောင်းအရေးချုံချုံကမင်းအွန်လိုင်းနောက်လိုက်ဖြစ်လို့ရင်ကိုကျိုးစီပွားရှာစားနေတဲ့စစ်လုံစားသမားဖြစ်တယ်ဆိုတာအများကြီးကိုမှန်ကန်ခြင်းဖောက်ပြန်နေပါလိမ့်မယ်ဒါစစ်တကသူဆောင်မုတ်တကအမှတ်စဉ်တစ္ဆာဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကိုကိုကိုစောကြောမင်းမြန်းဖို့ကျွန်တော်တင်ပြလာဖြစ်တယ်နောက်တစ်ခုသူကတိရှိခြင်းလုံရဲကန်ရဲရင်းရင်သူရတတ္တိဆိုတော့ဘယ်နေရာမှာသူရတတ္တိရှိရမှာလဲတစ္ဆာဆောင်တိမှုကိုပထမဆုံးပြောခဲ့ပြီသူကဆိုတဲ့တတ္တိမှာအမှန်နဲ့တရားအတွက်အများပြည်သူနိုင်ငံတော်အတွက်တိုင်းသားအားလုံးအတွက်ကိုကျင်တရားဖြောင့်မတ်တဲ့လူရဲဝန်ကြီးကိုတရားဥပဒေစိုးမိုးမှုတွေပေါ်ပေါက်လာဖို့အတွက်ခင်ဗျားတို့ကျွန်တော်တို့ရဲ့သူကတိကိုခန္ဓာပေးဆက်ပြီးရင်းရင်စွာကာကွယ်ပေးမယ်ဆိုတဲ့ကာကွယ်ပေးနိုင်စွမ်းရှိတဲ့သူရတ္တိပိုင်ရှင်နေဖြစ်အောင်နောက်တစ်ခေတ်အောင်စစ်တီတွေအဖြစ်ရဲဝန်းနဲ့သူရတ္တိပိုင်ရှင်နေဖြစ်အောင်စစ်တပ်ကတော့ training ပေးလေ့ကျင့်ပေးခဲ့တာဖြစ်တယ်ဆရာနာရှင်ဖက်စစ်ငရဲခွေးမင်းအောင်လိုင်းရဲရဲဆက်ဆက်အိုင်နာလုတ်ဖို့ပြည်သူမျိုးပြဆောက်အုံအားလုံးကိုလုံးကျဲဖြတ်လူစုကိုရန်သူဘွယ်သဘောထားနေရမှာရိုင်းဆိုင်ရန်ကာရက်ဆက်ဖို့တိမွေးကိုင်းတာမဟုတ်ပါဘူးအဲ့တော့ခင်ဗျားတို့အခုလုံနေတယ်ဆိုရဲလုံဆောင်ချက်တည်းဟာအမှန်နဲ့တရားအတွက်ရဲရင်တာဟုတ်ရဲ့လားဤသူတိုင်းသားတို့ဘဝအေးချမ်းလုံခြုံဖို့သူကတတိပြနေတာဟုတ်ရဲ့လားဖက်စမင်းအွန်လိုင်းအာနာရှင်စနစ်စစ်အကြမ်းဖက်စနစ်တိဆောက်ဖို့အတွက်ရဲရဲဆက်ဆက်လုံနေတာလားပြန်သုံးသပ်ဆုံးဖြတ်ဖို့လိုပါတယ်အဲ့နောက်ဆုံးတစ်ချက်ကတော့တိတ်ပတ်အတတ်ပညာအတွေးခေါ်စင်ကြီးတို့တရားတွေနဲ့ပတ်သက်လို့အမြင့်မားဆုံးအမှန်ကန်ဆုံးရွေးချယ်သုံးသပ်ဆုံးဖြတ်နိုင်ဖို့စစ်တကတော်က၄နှစ်လုံးမှာစစ်ပညာရော academic လို့ခေါ်တဲ့စာပေပညာရောမျှကြည်ဖြစ်စနစ်တကျလေ့ကျင့်သင်ကြားပေးလိုက်ပါဖြစ်ပါတယ်။တိတ်ပဆိုတဲ့အတတ်ပညာသင်ကြားပေးခြင်းအဖြစ်မှန်၏မှား၏အကြောင်းအကျိုးအကောင်းအဆိုးမှိုင်းဒါတွေအားလုံးကိုသုံးသပ်ဆုံးဖြတ်နိုင်ရမယ်။ဘိုင်းတွဲသုံးပြုနေတဲ့စစ်လက်နက်ပစ္စည်းတွေကိုစမ်းသစ်တဲ့သမီးစစ်လက်နက်ပစ္စည်းတွေကိုသူကအတတ်ပညာနဲ့နေကိုင်းတွဲအသုံးပြုနိုင်မယ်အားလုံးဟာဤတော်စုကြီးကိုငင်းချမ်းတာရအောင်ကာကွယ်ဆောက်ရှောက်နိုင်စွမ်းရှိတဲ့သစ္စာဆောင်တည်သောစစ်သားတယောက်ရဲ့အလုပ်ကိုလုပ်နိုင်ဖို့ဤသူအတွက်အသက်ပေးဝန်းတဲ့သူရတ္တိပိုင်ရှိသောစစ်သားတယောက်ရဲ့အလုပ်ကိုလုပ်နိုင်ဖို့ဒီပအတတ်ပညာတွေကိုသင်ကြားပေးလိုက်တာဖြစ်တယ်လို့တစ်ဖက်ကလည်းပဲကိုရင်ဆိုင်ဖြတ်သန်းနေရတဲ့အတွေ့အကြုံစစ်မှတ်တမ်း
စစ်သုံးသက်ချက်ဒီပေါ်မူတည်ပြီးကိုလှုပ်တဲ့လှုပ်ရက်ဒီကောင်းလားဆိုးသလားမှန်သလားမှားသလားအနာဂတ်မှာကိုယ့်ရဲ့တမိုင်းကိုယ့်ရဲ့တမိုင်းကိုယ့်ရဲ့မိသားစုမိမာရှင်သန်းမဲ့တမိုင်းကောင်းဆိုးစစ်ပေါ်လာနိုင်ခြင်းရှိမရှိသုံးသက်ဆုံးဖြတ်နိုင်တဲ့စီရင်ုံတရားတွေကိုလည်းဒီသိပ္ပဆိုတဲ့အတ္တပညာကနေမျိုးဖွားနိုင်မှာဖြစ်ပါတယ်အဲ့တော့ခမားတို့တွေအခုလက်ရှိတိုင်းမှုတွေဖြစ်နေပြီရာရှိကြီးတွေဖြစ်နေပြီပိုင်ဆိုင်မှုစည်းစိမ်တွေလည်းတန်းနဲ့ချီပြီးတော့ဒေါ်လာတွေစုဆောင်းနိုင်ခဲ့ပြီဖြစ်တယ်အဲ့တော့ခမားတို့ဟာသူ့ရဲ့လက်ဖြံတွေဖြစ်လာနိုင်ကြီးတွေကိုသုံးသပ်နိုင်တဲ့အိတ်ကအတတ်ပညာနဲ့ပြည့်စုံပြီလားပြန်စဉ်းစားနိုင်ဖို့စစ်တက္ကသိုလ်ဆောင်ဘုတ်ကိုကျွန်တော်အောက်ဆုံးထုတ်နှုတ်တင်ပြတာဖြစ်ပါအဲ့တော့တိုင်းမှုလုပ်နေတဲ့မိတ်ဆွေတငယ်ချင်းတို့မင်းတို့ခမားတို့အခုလက်ရှိပြည်သူတိုင်းသားတရလုံးနဲ့စစ်မဲ့ပြုတ်ပြီးနိုင်ငံနေရာနဲ့မှာစစ်ပွဲတွေဖြစ်ပွားနေကြတယ်ဒီကနေ့ဆိုပဲခမားတို့ရဲ့ဒူးချုပ်လို့ခေါ်တဲ့ဆိုးဝင်းတရုတ်ပြည်ကိုခိုးကြောင်ခိုးဝဲသွားတယ်ဒီနေ့ပြန်ရောက်လာတယ်ပြီးခဲ့တဲ့ရက်ပိုင်းကတမနာအောင်ဦးသိန်းစိန်တရုတ်ပြည်ကိုသွားတယ်ပြန်လာတယ်ခမားတို့အခုလာရှိုးမြို့ရက်ပိုင်းတော်တွင်ကြာနိုင်တယ်မတရားလောင်ချိုးရက်ပိုင်းတော်ထဲမှာတော်လိုင်းတပ်ဖွဲ့တွေအပြီးတိုင်တင်ပိုက်နိုင်လိမ့်မယ်မကြခင်မှာမန္တလေးမေမြို့ချင်းချောက်သိမ့်ပိုက်ခံရလိမ့်မယ်မင်းတို့တွေနေရနဲ့စစ်မျက်နှာမှာကိုနေနဲ့ရှုံနေနေကြတယ်အခုလာရှိုးဖက်ကတနည်းအားမှာဆိုရင်ခမမင်းတို့ရဲ့တပ်ဖွဲ့ဝင်300ကျော်လက်နက်ချတယ်ဒါဒီနေ့ဖြစ်နေတဲ့နောက်ဆုံးအခြေအနေကိုပဲပြောတာဖြစ်တယ်အဲ့တော့စစ်တပ်ကတို့ဆောင်ဖို့ပြီးတဲ့နောက်မှာမင်းတို့တပ်မှာပြင်ပေးခဲ့တဲ့စစ်အောင်ရသောအကြောင်းကြီးများအကြောင်းနဲ့ပဲရှင်ပြီးပြောပြသွားမှာဖြစ်တယ်။စစ်အောင်သောအကြောင်းကြီးများဖြစ်စစ်တပ်မှာတင်ကြားပေးနေတယ်။အဲ့တော့လက်ရှိဖက်စစ်တပ်ကတိုင်းမှုတွေကိုဥတီရည်ရွယ်ပြောတယ်ဆိုပေမဲ့ဒီစစ်အောင်ရသောအကြောင်းကြီးများနဲ့ပတ်သက်ပြီးတော့ပြည်သူသူကန်တော်လန်တော်လန်ကြီးပသာတော်လန်ကြီးတပ်သားတွေအတွက်ကိုလည်းပဲဒီစစ်အောင်ရသောအကြောင်းကြီးများရဲ့အကျုံးဝင်မှုတွေကိုဖဲ့သွင်းပြီးတပါးတည်းနိုင်ရှင်ပြန်ပြသွားမှာဖြစ်တယ်စစ်အောင်ရသောအကြောင်းကြီးများကိုဘယ်သူကကျင့်သုံးနေသလဲစစ်အောင်ရသောအကြောင်းကြီးများကိုတိလျင်နဲ့ဘယ်သူကမကျင့်သုံးပဲစစ်ရှုံးရသောအရာတွေကိုလုပ်နေသလဲဘယ်အဖွဲ့အစည်းကအွန်လန်းထူနိုင်လိမ့်မလဲဆိုတာကိုလက်ရှိစစ်တပ်ဆိုတဲ့ဖက်စစ်တပ်မှာပဲပြဋ္ဌာန်းထားတဲ့စစ်အောင်အောင်ရသောအကြောင်းကြီးများ12ချက်နဲ့ခြုံငုံသုံးသပ်တင်ပြသွားမှာဖြစ်တယ်စစ်အောင်သောအကြောင်းကြီးများရဲ့နံပါတ်ရည်ရွယ်ချက်တိကျခိုင်မြဲခြင်းနဲ့မင်းတို့စစ်တိုင်းမှုတွေအခုပြည်သူတရလုံးကိုစစ်ကျင်ညာပြီးမြို့ပြအိုင်းစစ်ဌာနချုပ်နေရာနှက်မှာစစ်ပွဲတွေဖြစ်နေတယ်မင်းတို့ဘာအတွက်တိုက်နေတာကဲတန်းစင်းသားကြီးမင်းတို့ဘာအတွက်တိုက်နေတာပြည်သူတိုင်းရင်းသားတွေဘဝငင်းချမ်းတာယာဖို့လားမဟုတ်ဘူးမင်းအွန်လိုင်းဖက်စစ်စနစ်တည်တံ့ဖို့မင်းတို့ရွေချက်မင်းအွန်လိုင်းဖက်စစ်စနစ်ကဘာကြောင့်ဒီဆောက်လာလဲမဲလိမ်မဲခိုးတဲ့အကြောင်းပြလို့မဲလိမ်မဲခိုးတဲ့ကိစ္စဟာရက်ကောက်ပွဲကော်မရှင်အလုပ်ဖြစ်ကြောင်းမင်းတို့ကိုယ်တိုင်ရေးဆွဲပြထားတဲ့2008ဥပဒေမှာပါတယ်မင်းတို့ကိုယ်တိုင်ဥပဒေကိုဖောက်ဖျက်ပြီးတော့မဲလိမ်မဲခိုးလို့ဆိုတဲ့လုံးဝဖိုင်မာခြင်းမရှိတဲ့အကြောင်းပြချက်နဲ့အတင်းအဓမ္မဥပဒေမပါတဲ့နိုင်ငံတော်သမ္မတအပါအဝင်နိုင်ငံခေါင်းဆောင်တွေကိုအတင်းအဓမ္မရဲဆက်ဆက်ဖမ်းချုပ်ထိန်းသိမ်းပြီးဥပဒေနဲ့မညီဖမ်းချုပ်ထိန်းသိမ်းနေဆိုရင်တော့မှမင်းတို့ဥပဒေနဲ့ညီလို့ရမှာလေအကျဉ်းသားတယောက်ကိုဘယ်ဥပဒေနဲ့စီရင်လဲဘယ်မှာထိန်းချုပ်တယ်ဘလို့အကျဉ်းသားအခွင့်ရဘယ်သူနဲ့ပေးတွေ့ရမလဲဥပဒေတွေပြဋ္ဌာန်းထားပြီးမယ်မင်းတို့ကိုယ်တိုင်း2008ကိုစဆုံးချိုးဖောက်ပြီးတော့ဘာလုပ်မှာလဲခန္ဓာသိပြီးတော့ဘာရည်ရွယ်ချက်မှတိတိကျကျမရှိဘူး2021တုန်းက2022မှာရုပ်ောက်ပွဲလုပ်မယ်2022ရောက်တော့2023မှာရုပ်ောက်ပတ်ထလုပ်မယ်2023ရောက်တော့2024မှာထလုပ်မယ်အခု2024ရောက်တော့2025မှာထလုပ်မယ်တနည်းပြီးတနည်းတစ်မျိုးတစ်မျိုးရည်ရွယ်ချက်တွေပြောင်းပြီးတော့မြန်မာနဲ့မှာစစ်ရှုံးနေတဲ့မင်းအွန်လိုင်းရဲ့ဥဆောင်မှုနောက်မှာရည်ကျက်ဘာမှမရှိဘဲနဲ့ပြည်ကြမှုလည်းမရှိခိုင်မြဲမှုလည်းမရှိတော့ကြတစ်မျိုးအခုတစ်မျိုးပြောနေတယ်ဆစ်စစ်ခေါင်းဆောင်ရဲ့နောက်လိုက်ဖြစ်မင်းတို့နံပါတ်1မှာရင်ဆစ်စစ်ဂျမ်ဘက်တက်ပြီးစစ်ရှုံးဖို့တည်ကြနေပြီဖြစ်တယ်တော်လိုင်းတက်ဒီမှာကြည့်လိုက်ရအောင်ဒီတော်သူနေရာနဲ့မှာတိုက်ခိုက်တွန်းလှန်နေတဲ့တော်လိုင်းတက်ဖို့ဝင်အားလုံးရဲ့ရည်ရွယ်ချက်ဟာပြည်တိကျကျခိုင်ခိုင်မြဲမြဲရှိတယ်အဲ့ဒါပါလေအစစ်အကြမ်းဖက်အာဏာရှင်စနစ်လုံးဝအမြင့်ပြတ်ချိန်မုံနိုင်ရမယ်။ဒါတော်လိုင်းတက်ဖို့ဝင်အားလုံးရဲ့တိကျခိုင်မြဲတဲ့ရည်ရွယ်ချက်ဖြစ်တယ်။ဒီဥတီချက်တိုင်းအားလုံးချီးကျက်နေကြနိုင်ဖြစ်တယ်။နောက်နံပါတ်1စစ်အောင်အောင်သောအကြောင်းကြီးများရဲ့နံပါတ်1စိတ်ဓာတ်ကြံ့ခိုင်ကောင်းမွန်ခြင်း
စစ်ကြောဖက်တပ်တိုင်းမှုတွေစစ်သားဆိုတဲ့ကောင်တွေစဉ်းစားစမ်းပါမင်းတို့စစ်ယူနီဖောင်းတွေဝတ်နိုင်ငံတော်တစိတ်တီပြည်သူတက်ဆင်ပြီးတဲ့လက်နက်တွေကင်ပြီးမင်းတို့စိတ်ဓာတ်တွေခိုင်ကောင်းမှုနေရလားမင်းတို့နေရာတဲ့အလို့မင်းတို့တိုက်နေတဲ့စစ်ပွဲနိုင်မယ်လို့မင်းတို့ယုံကြည်ရလားမင်းတို့စိတ်ဓာတ်တွေဟာအမှန်နဲ့တရားအတွက်စစ်သားကောင်တယောက်ဖြစ်တာဝန်ထမ်းဆောင်နေတယ်လို့ယုံကြည်ရလား No မင်းတို့မတရားအာဏာသိမ်းပြီးကိုကျိုးစီးပွားရှာစားနေတဲ့ဖက်စစ်ဓမြမင်းအောင်လှိုင်နဲ့သူ့ရဲ့အလို့လူလိုပါလူတို့ကောင်းစားဖို့အတွက်မင်းတို့တွေဟာအသက်ဘဝခန္ဓာတွေစည်သေးပြီးတော့ရင်းနှီးပြီးတော့စစ်ကြုံဖြစ်ခိုင်းခံနေရတဲ့စစ်သားအယောင်ဆောင်ထားတဲ့စစ်ခိုးခိုင်းဝင်နေဖြစ်တယ်မင်းတို့စိတ်ဓာတ်တွေဟာအိုးမယ်လူမယ်တိုက်မယ်မရိချင်မယ်တတ်မယ်ပြည်သူကိုဘာမှကြံ့ခိုင်မှုမရှိဘူးဘာလို့လဲဆိုတော့မှန်တဲ့တရားတွေမင်းတို့လုပ်နေတာမဟုတ်ဘူးလေကိုကျိုးစီဝါရှာစားဖို့အတွက်တနက်ပြောင်းကအာနာကိုမက်မောနေကြတာလေဒီလိုမင်းတို့စိတ်ဓာတ်တွေဟာကြံ့ခိုင်ခြင်းကောင်းမွန်ခြင်းမရှိဘူး။ဒါကြောင့်စစ်အကြမ်းဖက်အိုင်းမှုဆိုတဲ့ကောင်တွေမင်းတို့ဥဆောင်နေတဲ့တပ်ဟာစစ်ရှုံးရသောအကြောင်းကြီးများနံပါတ်1ချက်ကျင့်သုံးနေပြီဖြစ်တယ်။တော်လိုင်းတပ်ဖွဲ့မှာတော့ထွေထူးပြောစရာမလိုဘူး။သူ့မိကစပြီးတော့ဒီ3နှစ်တော်တွင်တစင်မီတစင်တိုးမြင့်ကြံ့ခိုင်ခိုင်မာလာခဲ့တာစိတ်ဓာတ်တွေမြင်မာလွန်းလာတာငါကိုယ်တိုင်တော်လိုင်းနေမြေမှာရှိနေတာမို့လို့အနိကတော်လိုင်းတပ်ဖွဲ့သည်ရဲဘော်ကအစဥဆောင်သူအစင်းစင်းထိစိတ်သက်ကြံ့ခိုင်နေကောင်းမွန်နေရီမန်းချက်မရမချင်းမမေ့မေ့သုံးပြစ်ကတ်မယ်ဆိုတဲ့ယုံကြည်ချက်ရှိတယ်ဒါကြောင့်အွန်လိုင်းရေးတပ်ဖွဲ့ဖြစ်တဲ့တိုင်းသားတွေဘက်ကစစ်နိုင်လိမ့်မယ်အောက်ဆင်းအောင်သောအကြောင်းကြီးများတွေကနံပါတ်3ချက်အင်အားကိုလိုသလောက်သာစူးစီးအသုံးပြုခြင်းနဲ့ခုမင်းတို့တွေမှာအင်အားတွေမရှိလို့အခုရပိုင်မဲကြည့်မတရားမျိုးမန်လေးမျိုးကနေ19မိုင်ကျော်ပဲဝေးတဲ့မတရားမျိုးကလိုင်းတပ်ဖွဲ့တွေကူပေါင်းတပ်ဖွဲ့တွေတိမ့်ပိုက်နေဖို့ကြိုးစားနေပြီမင်းတို့မှာခုခံမှုအင်အားမရှိဘူးအိုးပသိင်ကရဲခွေးတွေကိုအတင်းခေါ်ရတယ်ရန်ကုန်ကရဲခွေးတွေအစားမတနိုင်မကင်ဘူးတဲ့စစ်တီဝိုင်းရဲ့ကောင်တွေတနအတင်းပေးကင်ခုခံမှုအပြစ်ထံစီစဉ်ရတယ်မင်းတို့အင်အားမရှိတော့ဘူးတော့တော့လည်းစူးစီးအသုံးပြုနိုင်စမ်းမင်းတို့မရှိတော့အတင်းတမစစ်မှုထမ်းရမယ်ဆိုပြီးဖမ်းပေါ်တာဆွဲစစ်တန်းအတင်းပို့နောက်ကတနက်နဲ့ချိန်မွေးစည်းဝါးတိုက်ကျွေးနောက်ကမတိုက်ရင်မင်းတို့မိဘတွေကိုဖမ်းမယ်တတ်မယ်ထောင်ချမယ်ဆိုပြီးချင်းကြောက်ဖမ်းရတဲ့အဆင့်ရောက်သွားပြီမင်းတို့အင်အားဟာစိတ်သက်ခံယူချက်စူးစီးမှုလည်းမရှိဘူးအတင်းဆွဲသွင်းဖမ်းလာပြီးမတိုက်ရင်ရှေ့တန်းစစ်စီမထွက်ရင်ပြတ်တတ်မယ်ဆိုတဲ့ချင်းကြောက်ပြီးခိုင်းတဲ့ကောင်းနေခိုင်းခံတဲ့ကောင်းနေမင်းတို့အင်အားပို့ဘူးငါတို့တော်လိုင်းအတွက်အင်အားတွေမကြခင်ဖြစ်လာမှာဒါတော့အင်အားကိုလိုသလောက်စူးစီးအသုံးပြုနိုင်ခြင်းမရှိတော့တဲ့တကြောင့်မင်းတို့စစ်တပ်ကစစ်ရှုံးမှာတော်လိုင်းတပ်ဖွဲ့ကအခုဆိုရင်အင်အားကိုအပြည့်ပြည့်နဲ့တိုးချဲ့ပြီးလိုအပ်သလောက်စူးစီးအသုံးပြုလာနိုင်လို့မင်းတို့လာရှိုးမျိုးကြီးရမခကြီးကြတော့မယ်မင်းတို့မင်းမျိုးအနာဝုံဝုံနာထီရောက်နေပြီမင်းတို့မတရားမကြခင်သိခံရပါမယ်လာရှိုးသိမ်းပြီးတဲ့နောက်မေမျိုးမန္တလေးဇက်တိုက်တော်လိုင်းတပ်ဖွဲ့ကတင်းတော့မယ်။အင်းအားကိုလိုအပ်လောက်သလားစုသည်အသုံးပြုနိုင်စွမ်းတော်လိုင်းဘက်မှရှိတာမို့လို့တော်လိုင်းဘက်သားတွေစစ်နိုင်မယ်။ဆေးအောင်ရသောအကြောင်းကြီးများနံပါတ်၄အိုက်စစ်စင်နိုင်စွမ်းရှိခြင်းတဲ့။အဲဘယ်သူကအခုတိုက်စစ်ဆင်နေပြီလဲ။ကြည့်လိုက်တော့ Cooperation 1027 second part ဒုတိယအဆင့်ပုရှော့တခုံတို့အခုရပိုင်းဆိုကြည့်တကယ် rocket ကြီးတွေလေယာဉ်ပစ်ကြီးတွေတော့ဒုံးနေတင်လာတဲ့ယင်းနေယင်းတန်းလေးယင်းတန်းလေးနဲ့ access ဆင်မှုချီတက်လာတဲ့တော်လိုင်းဖွဲ့ဝင်တွေရဲ့ကြွရင်းရင်းနဲ့ဟန်ပန်တွေကြည့်လိုက်နောက်ခုစကိုင်းနယ်စပ်အနီးအနားမှာရှိတဲ့မြို့ရင်းတစ်မြို့ကိုဝင်သိမ်းတဲ့တော်လိုင်းတပ်ဖွဲ့တွေမြို့လေးထဲမှာရှိတဲ့ရဲစခန်းကိုဝင်သိမ်းတဲ့တော်လိုင်းတပ်ဖွဲ့တွေ access ဝင်ဆင်တဲ့အချိန်မှာလူရွာနေပြည်သူတရားလုံးကရှာရအိုးခုပကံဇလုံးပြီးပြီးတော့ရဲစခန်းသိမ်းနေတဲ့တော်လိုင်းတပ်ဖွဲ့ကြီးကိုသိမ်းတဖြန်းဖြန်းထဆွဲစုံညာပွက်လေးရနေအောင် access ဆင်နေတဲ့ဖွဲ့တွေကိုအားပေးနေတာကိုကြည့်အချိန်မှာဖီယိုဖျဲလဲလဲအပြုတ်ပြူပြည်သူပြေးပြောက်သူပြောက်ပြည်သူသူနဲ့ချသူချလက်ပြူထောင်သူထောင်နဲ့ဖီယိုဖျဲရှုံးနေနေတဲ့မင်းတို့ဖက်စစ်ဖက်စအောင်မဆင်နိုင်တော့တဲ့မင်းတို့ဖက်စစ်တပ်စစ်ရှုံးမှာနေကြတယ်အဲ့တော့ဆိုက်စစ်စင်နိုင်စွာတစ်ဖြည်းဖြည်းမြန်မာလာတဲ့ငါတို့အွန်လိုင်းကြီး
ဖရယ်ပြည်တော်စုကာကွယ်တပ်ပေါ်တဲ့မဖြစ်မနေတိဆောက်မယ်ဆိုရက်ချိန်သေးစစ်နိုင်ပါနောက်နံပါတ်5လွယ်ကူစွာလှုပ်ရှားနိုင်ခြင်းမင်းတို့ဒီမှာလေချောင်းနဲ့ပဲရိတ်ခါတွေပို့ရတယ်စစ်လက်နဲ့ပစ္စည်းတွေပို့ရတဲ့အခြေအနေရောက်သွားပြီမင်းတို့ဘယ်နေရာသွားရဲလဲမင်းတို့စစ်ကားစီးပြီးတော့စစ်ယူနီဖောင်းပြပြီးဘယ်ပြည်သူရားသွားရဲလဲမင်းတို့မသွားရဲဘူးမင်းတို့ကိုစစ်တိုင်းထဲမှာမင်းတို့စစ်ဌာနချုပ်ထဲမှာသာမင်းတို့ယူနီဖောင်းပြပြီးနေရတာမြန်မာနိုင်ငံဘယ်နေရာမှာမင်းတို့မသွားရဲဘူးဘယ်ပြည်သူရားမှာမင်းတို့မသွားရဲဘူးလွယ်ကူစွာလှုပ်ရှားနိုင်ခြင်းဆိုတဲ့စိတ်အောင်ရသောအကြောင်းမင်းတို့မှာမရှိတော့ဘူးဘာကြောင့်လဲပြည်သူကိုသစ္စာစုပ်ပြီးပြည်သူကိုရန်သူလိုသဘောထားတဲ့ပြည်ဖြက်စစ်တပ်ကျန်ဖက်စစ်တပ်ဖြစ်သွားလို့မင်းတို့စစ်ရှုံးမှာအဲတော်လိုင်းဘက်ကတော့အခုဆိုရင်လွယ်ကူစွာလှုပ်ရှားနိုင်စွမ်းပုံမြင့်တဲ့မြင့်လာလို့မင်းတို့တစ်မျိုးကြီးတစ်မျိုးဆွတ်လွတ်သွားရတာဖြစ်တယ်စေအောင်တော်အကြောင်းကြီးတဲ့နံပါတ်6လုံခြုံမှုရှိခြင်းတဲ့မင်းတို့ဘာလုံခြုံအောင်ထိန်းသိမ်းနိုင်တယ်လဲအခုပဲကြည့်မနေ့ကတည်းကစစ်ကျန်ဖက်ဒီမျိုးလုံးတက်ဖြတ်မှုစစ်ရဇွဲကောင်မင်းအောင်လိုင်းကိုတိုင်ခရီးသည်တွေသူတို့ထဲမှာရှိတယ်အောင်မနေနေနိုင်သေးဘူးပြင်းလုံးညုံမှုတွေမလုံနိုင်ဘူးဘာပြောပြောဘာလုပ်လုပ်ထိတ်တန့်လို့ရမှန်းသမျှအပြင်ကိုမင်းတို့ဘာလုပ်လို့ပြည်သူကသိမင်းတို့ထဲမှာလဲခရီးသည်တွေရှိတယ်မင်းတို့လုံရက်ကိုမတက်နိုင်လို့အန်ကျိတ်ပြီးတော့နာခံနေရပြီမင်းတို့ကိုအနီးကပ်ခိချုပ်နေတဲ့မင်းတို့အတွင်းစည်းရလူတွေကလုံခြုံမှုချိုးဖျက်ပြီးငါတို့ဘက်ကိုတရင်နေပြီးနေတယ်မင်းတို့လုံခြုံမှုမထိနိုင်ဘူးမင်းတို့ဘာလုပ်မလဲမင်းတို့ဘာခက်ခဲရှိနေလဲမင်းတို့ဘာဖြစ်နေလဲငါတို့အကုန်တိနေတယ်လုံခြုံမှုမထိန်းသိမ်းနိုင်တဲ့မင်းတို့နိုင်ငံတကာအဆင့်33ရှိတယ်ဆိုတော့ဖက်စစ်တက်ကြီးစစ်ရှုံးမှာတေချာတယ်အဲ့တော့တော်လိုင်းတပ်ဖွဲ့တွေကိုတော့ဒီနေရာမှာတော့သတိပေးရပါလိမ့်မယ်ဆက်အောင်ရတော့အကြောင်းဖြေကတကယ်စစ်အောင်ခြင်းရင်တော့အရာရာကိုလုံခြုံမှုရှိရှိလုံနိုင်စွမ်းလုပ်ဖို့လိုတယ်လို့ဒီနေရာမှာတော့အသိပေးသတိပေးပါရစေနံပါတ်9ငိုက်ဖမ်းနိုင်ခြင်းအခုမင်းတို့ဖက်စစ်တပ်မှာပေါ်လာရေးတပ်ဖွဲ့တွေကိုအငိုက်ဖမ်းတိုက်ခိုက်နိုင်တဲ့စွမ်းရည်မင်းတို့မရှိတော့ဘူး drone တွေလေနေနဲ့လိုက်ပြီးခိုးကြောင်ခိုးဝဲဘုံကျဲနိုင်တဲ့အဆင့်ပဲမင်းတို့မှာရှိတော့တယ်ပြည်သူရှိရလဲသတင်းမမြရနိုင်တော့ဘူးအငိုက်ဖမ်းနိုင်မှုအခြေအနေလည်းမင်းတို့မရှိတော့ဘူးဟေးပေါ်လာရေးတပ်ဖွဲ့ကအငိုက်ဖမ်းပြီးအချိန်မီဝင်တိုက်တဲ့တိုက်စစ်ကိုမခံနိုင်လို့မင်းတို့လေအမြန်အဖမ်းခံနိုင်ခြင်းနဲ့တော့ပြေဝနေတယ်ဆိုတော့ပြောပြစီဒါကြောင့်မင်းတို့ဖက်စစ်အကြဖက်တက်မုတ်ချမသွေရှုံနှိမ့်မှာဖြစ်တယ်နံပါတ်၈သတင်းစုံစွာရယူခြင်းတော့ပြီပြည့်မင်းအွန်လိုင်းကိုယ်တိုင်လုံခြုံမှုမထိနိုင်ဘူးဖြစ်ဘာသတင်းမှမရနိုင်ဘူးဒါကြောင့်လဲတော်လိုင်းတက်တီတမျိုးတမျိုးတိမ့်ပိုက်လာတာကိုမင်းတို့ခံရတာဖြစ်တယ်အဲ့တော့တော်လိုင်းတက်တီဘက်ကတော့ဒီပေတင်ပြပေးကျင်တာတော့စစ်အောင်ရသောအကြောင်းကြီးရဲ့သတင်းစုံစွာရယူခြင်းဆိုတဲ့အချက်ဟာလေလွန်စွာအရေးကြီးတာကိုတိမှတ်ပြုပြီးမိမိတို့ဘက်ကရတဲ့သမျှနီလန်းပေါင်းစုံအသုံးပြုသတင်းစုံစုံရယူဖို့ကြိုးစားကြစီခြင်းပါတယ်နံပါတ်9ပြောင်းလဲပြင်လဲရှိခြင်းတဲ့အေးမင်းအွန်လိုင်းလက်ထက်အခုမင်းတို့ဖက်စစ်တက်မှာတော့ဘယ်နေရာပြောင်းလဲပြင်လဲရှိသလဲဆိုတာကိုလေ့လာကြည့်တော့အခုပဲတိုင်းမှုဒူတိုင်းမှုနေရာဘယ်သူခိုင်းလိုက်တဲ့တော်ချာပကန်တော့ကောဖျော်ဖျော်နောက်တယောက်ခမ်းမယ်။ဟောတိုင်းဘူးဒီကနေတယောက်ဟိုအရင်ဟိုတယောက်ဟိုပါဒီတယောက်မပြောဟာဒီကောင်ဖမ်းဒီတိုင်းဘူးဖမ်းဟာဒီကောင်စစ်ပုံကမှုဖြစ်တဲ့ဖမ်းမတိုင်းဘူးရွှေ့တိုင်းဘူးတွေခဏလှုပ်လိုက်ထုတ်လိုက်တုတ်လိုက်ထုံချလိုက်ဟဲ့အနည်းဟာတခုပဲပြောင်းလဲပြင်လဲရှိတာတွေ့ရပြီးစစ်အောင်ရသောအကြောင်းကြီးစစ်စင်မှုမှာပြောင်းလဲပြင်လဲလုပ်နိုင်စွမ်းနေမရှိတော့တာကိုတွေ့ရတယ်ဒါကြောင့်မင်းတို့စစ်ရှုံးမှာနေကြတယ်တော်လိုင်းဘက်ကတော့အထွေထူးပြောကြမလို့ဘူးကောင်းလွယ်ပင်လွယ်ရှိစွာနဲ့လှုပ်ရှားဆောင်ရွက်နိုင်နေပြီဖြစ်တယ်ဟုတ်ကဲ့နောက်တစ်ခါတစ်ချက်ဖြစ်တဲ့စိတ်အားတော့အကြောင်းကြီးများတဲ့မှာညီနိုင်ပူပေါင်းဆောင်ရွက်ခြင်းမင်းတို့ဖက်စစ်တပ်မှာတိုင်းတိုင်းနဲ့တိုင်းတက်တဲ့နဲ့တက်ပူပေါင်းဆောင်ရွက်ညီနိုင်နိုင်ခြင်းမရှိတော့ဘူးရရာရှိရာရေတကကောင်းကိုခြေတက်ဝေဆုံပေးဖို့စစ်ဒီဝိုင်းတက်ကကောင်တခြားမှတနက်မပြတ်ဘူးမပြတ်ဘူးတော့ကောင်တနက်အတင်းပေးကိုင်းအတိတ်မှပေါ်တာဆွဲဖမ်းလာတဲ့လူကိုစစ်တပ်နဲ့အတင်းပေးညီနိုင်ပူပေါင်းဆောင်ရွက်နိုင်မှုမရှိတော့ပဲဖျို့ဖျဲအပြင်းထန်ခံစစ်ဆင်နေရတဲ့အနေအထားဖြစ်လို့မင်းတို့တွေမုတ်ချမသွေစစ်ရှုံးမှာဖြစ်တယ်အဲ့တော့
ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေဘက်ကတော့နှိမ့်နိုင်ပူပေါင်းဆောင်ရွက်ချင်းကိုပုံမိုတိုးမြင့်နိုင်သမျှစစ်အောင်ဖို့လာလာပုံမိုရရှိမယ်ဆိုတာကိုအခုချိန်မှာသိရှိလာပြီလို့ကျွန်တော်ယုံကြည်ပါတယ်။နောက်နံပါတ်7လှုပ်ရှားထောက်ပံ့မှုကောင်းခြင်းတက်စီဂျမ်းဖက်တက်မင်းတို့မှာတော့ပြည်သူတွေရှိရဓမြတိုက်ထားတဲ့ခိုးထားတဲ့ရန်ပုံငွေတွေဗန္ဒန်ငွေတွေကြောင့်မင်းတို့မှာအုတ်ချုပ်ထောက်ပံ့မှုတော့ကောင်းနေပါလိမ့်မယ်။ဒီဒါပေမဲ့အချင်းပြချာဆမှုမင်းတို့ထဲမှာရှိတဲ့ဖျဲသီးဆိုတဲ့စစ်သားစစ်စစ်တွေရဲ့မင်းတို့ချင်းချင်းကြားထဲမှာပဲပြန်ပြီးတော့ကလဖန်ထုံးမှုကြောင့်မင်းတို့ရဲ့အုတ်ချုပ်ထောက်ပံ့မှုဟာလည်းပဲပြည်သူကိုကြီးညာထားတဲ့စစ်ကြီးညာတိုက်ခိုက်နေတဲ့စစ်ပွဲအောင်မြင်မှုအလားလာဖြစ်မှာမဟုတ်ဘူး။မင်းတို့အခုဆိုရင်တချို့ဘလိုင်းတက်တွေတရားဝင်ထုတ်ဖော်ပြောလာတာရှိတယ်။ဥပမာ Monday PDF သူတို့စစ်နိုင်လာတာဟာတဲ့အဓိကအလူရှင်မင်းအွန်လိုင်းဖြစ်တယ်။ဘာလို့လဲမင်းတို့တွေရှိကပဲစွန့်ပြေးထွက်ပြေးသွားပြီးကြံ့ငဲတဲ့စစ်လက်နက်ပစ္စည်းတွေကိုအသုံးပြုပြီးမြောက်မီးနဲ့မြောက်ကိုပြန်ချီလာတာမို့လို့မင်းတို့အုတ်ချုပ်ထောက်ပံ့မှုဘလောက်ကောင်းကောင်းအမှန်နဲ့တရားပြည်သူဘက်ကိုအလိုလျောက်ရောက်ရှိလာမှာမို့လို့မင်းတို့ဟာစစ်ရှုံးမဲ့သူဖြစ်ပြီးပြည်သူပေါ်လာရေးသမားတွေဟာစစ်နိုင်မဲ့လူတွေဖြစ်ပါတယ်။ကဲနောက်ဆုံးတစ်ချက်ဒီတစ်ချက်ကတော့အထွေထူးပြောစရာမလိုဘူးမင်းတို့တွေကိုယ်တိုင်လည်းသိတယ်သိနေချင်းနဲ့အာနာလောဘယာဒူးလောဘစီးစိမ်လောဘအတွက်ဒီအရေးကြီးဆုံးအချက်မင်းတို့မှာစွက်နေပြီဆိုတာသိပါလျက်ကနေရဘလောက်မိုက်မယ်ဆိုတဲ့လူမိုက်ဆန်ဆန်ဆောင်ရွက်ချက်တွေကြောင့်မင်းတို့အခုယာဇဝင်ဇိုးတွေနဲ့ညီကုန်းချောရတာမှာဖြစ်တယ်နံပါတ်7ပြည်သူလူထုတရားလုံးဤထောက်ခံအားပေးကူညီမှုမင်းတို့မှာလုံးဝဂွင်းစဂွင်းပိတ်လုံးဝမရှိဘူး။ဘာကြောင့်လဲ?မင်းတို့ဟာပြည်သူလူထုတရားလုံးကိုရန်သူလို့သဘောထားပြီးအစာဖောက်ကပြည်သူကိုနှိမ်နှင်းဖြတ်နေလို့ပြည်သူတရားလုံးရဲ့အွန်းလန်စန့်ကျင်အခက်မှုခံနေရတဲ့အစာဖောက်တတ်ဖြစ်တယ်။မင်းတို့မဟုတ်ချမသွေစစ်ရှုံးမှာတဲ့။ဒေါ်လိုင်းတပ်ဖွဲ့ရောအထွေထူးပြောစရာမလိုဘူး။ပြည်သူလူထုကြားကပေါက်ဖွာလာတဲ့ပြည်သူသားတွေနဲ့ဖွဲ့စည်းပြီးပြည်သူတရားလုံးရဲ့ထောက်ခံအားပေးမှုနဲ့တဖြည်းဖြည်းတိုးတက်များပြားလာတဲ့တော်လိုင်းအင်အားတွေနဲ့ပြင်းထန်တိုက်စစ်ဆင်လာတာမို့လို့လှုပ်ချမသွေတော်လိုင်းဘက်ကစစ်နိုင်မှာဖြစ်တယ်။အဲ့တော့မင်းတို့တို့တွေတင်ထားတဲ့ဖက်ဆင်ကြားဖက်တက်တိုင်းမှုတွေမင်းတို့တို့တွေသိထားတဲ့စစ်အောင်ရသောအကြောင်းကြီးများအားလုံးနှီးပါးကနေကွယ်လွယ်ဆန့်ကျင်ပြီးစစ်ရှုံးမှန်မှန်တိတိရဲ့နဲ့ဘာကြောင့်မြို့ပြကြီးတွေပျက်စီးမြို့ပြကြီးတွေမီးလောင်မြင်ဖြစ်တဲ့အထိမင်းတို့ရဲ့မိဘဆွေမျိုးတွေနေတဲ့ကြေးရွာတွေရွာလုံးကျွတ်ပသုံးသည့်အထိမယူရဲဆက်ဆံကြမလဲစစ်ရှုံးမှန်မှန်တိတိရဲ့နဲ့ဘာကြောင့်ဆက်မိုက်နေမလဲဟုတ်တယ်နော်ဘာကြောင့်ဖက်စစ်ကြမ်းဖက်အာဏာရှင်စနစ်ကိုမယားမန်းတိတဲ့နဲ့အသက်သွင်းဖို့ကြိုးစားခြင်းလဲအဲ့တော့မင်းတို့တွေတို့အတွက်နောက်ဆုံးအချိန်တွေရောက်လာပြီအဲ့တော့ငါတော်လိုင်းရေးဘက်မှာရှိတယ်ပြည်သူတွေနဲ့အတူပြည်သူစစ်သားအဖြစ်ရှိတယ်မင်းတို့တွေအမြင်မှန်ရတဲ့ဒီနေ့မင်းတို့တွေထွက်ပေါက်ရှာလို့လဲဒီနေ့မင်းတို့တွေစစ်ရှုံးမယ်ဆိုတာကျင်းနေတိပြီးတော့ညီနိုင်ဆွေးနွေးအဖြေရှာမဲ့သဘောပိုင်းပြန်ဆောင်မယ်ဆိုတဲ့ဒီနေ့ငါစင်သစ်ရှိနေတယ်မင်းတို့တွေအမှန်အမြန်ဆုံးအမှန်ကိုမြင်ပါစေမြင်လာတဲ့အမှန်တိုင်းကျင့်သုံးဆောင်ရွက်နိုင်ပါစေလို့ဒါနဲ့ဆန္ဒပြုလိုက်တယ်တကယ်ချင်းလူဘဝမှာမြင့်မြတ်စွာအသက်ရှင်ခဲ့တဲ့လူတစ်ယောက်ဖြစ်အမိုင်းရေးထိုးနိုင်ပါစေ။